ကျွန်တော်တို့ဥစား6လလောက်ပဲရှိပါကျွန်တော်လည်း6လလောက်ပဲရှိတယ်ဥစား2နှစ်လောက်ရှိပါ ကျွန်တော်အဓိကကတော့အဲဒီစီဂိမ်းအတွက်ယူရေးဖွဲ့စည်းထားတာပေါ့ဟုတ်အဲ့ဒါနဲ့အမေရဲ့ဆရာလည်းကျွန်တော်တို့အတွက်စီဂိမ်းကွာလာဖိုင်ဆိုတာနဲ့ကျွန်တော်ဝင်ပြန်ပြစ်တာပေါ့ဟုတ်ကျွန်တော်ကတော့တခါမှစင်မတက်ဘူးဗျကျွန်တော်အဲပထမရရတယ်ကျွန်တော်လည်းအရင်ပျော်တယ်ဗျရရရှိမရောက်လည်းတည်ရတယ်ဒါပေမဲ့ပထမရတဲ့ကုကူလည်းတည်တယ်ကုကူလည်းယုံကြည်လို့တည်တယ်တည်ရင်ပထမရောက်ဖို
ားလို့လည်းမယူဘူးပျော်ပါတယ်မယားလို့ရှိရအောင်ဖြစ်ဆုံးပွဲကတော့ The Aegis နဲ့လို့ထင်တယ်ဘာလို့သူတို့နဲ့တပွဲပဲ1-1ဖြစ်သွားတာပေါ့ဟုတ်ကျွန်တော်ကြံတဲ့ပွဲမှာတပွဲမှာမရှိအောင်ခဲ့ဟုတ်ဟုတ်ဟို qualifier အောက်ကနေဟို champion ဖြစ်တဲ့အခြေပေါ့ဟုတ်အဲ့တပွဲကတော့အမတ်တရဆက်မယ်လို့ထင်ပါအဲ့တော့အပွဲပဲရှုံးသွားဆိုတော့တပွဲဟုတ်ကဲ့အမတ်တရ final ထင်တယ်အဲ့ final မနိုင်ခင်ကျွန်တော်ဖျားတက်ချောက်ကြီးဖျားအဲ့ဂျပတ်လောက်ဖျားအဲ့ဘာလည်းမစော့ပြေဂိမ်းလည်းမစော့ပြေ performance တော့တိတ်မပြနိုင်ဘူး final မှာနိုင်တော့နိုင်သွားပါခံကောင်းလို့ဂျူရမီဆိုတော့နည်းနည်းတရုတ်ဖတ်သွားကျွန်တော်ဘာသာစကားနည်းနည်းခက်ခဲအစပိုင်းမှာရှိရပါဟမ်နောက်ပိုင်းစောင့်နေကြဆိုတော့အဆင်ပြေသွားပါဟုတ်ရှင်ခေါင်းကတော့အများကြီးပဲပေါ့ပွဲရတယ်3လလောက်ကြာတော့လေပြန် MES ပွဲရတယ်ဟိုတဆင်ပြီးတဆင်နောက်ဆုံး final ထိရောက်ပြီးတော့ champion မှာဖြစ်ခဲ့ဆိုပြောရဟုတ် RAM ညပိုင်းမှာအဲ့လောက်တော့မရှိတော့ AF ကသူ connection အကြောင်းဖြစ်တာတော့ဘာလို့လဲရှုံးပြီး AF ကတော့စိတ်မတွေ့ရအောင်ဟုတ်ဆဲသူဟာရောက်တိုင်းကရှိမယ်ပဲဒါပေမဲ့ဒါပေမဲ့လည်းဘာမှဖြူစုမှကောင်းကောင်းဆုံးရှင်ရမယ်ရှိတာရှိတာတွေ့ရတာပဲ AFK ကတည်းကတခါကြရင်ရှုံပြီးတော့ထိုင် space ရမှာပဲထိုင်ဆဲနေရကောင်းနေလို့ပါဖြစ်တာသူတို့လည်းအဲ့လိုပဲဆေးထိုးကပစောက်တော့ပေးဆဲရတယ်ထိုင်ဆဲရတယ်ဒီကောင်လို့ဖြစ်တာ role ပဲလာတူတာဟိုက support လို့တဲ့နေရာမှာဗျာ support မပစ်ပဲနဲ့ဒီက mass man ပစ်သွားတာလို့ပါလို့ဆို support မရှိတော့အေးပွဲပါဆိုဆောက်ရအဆင်မပြေတော့အကြရင်ဆော်တော့ကြည့်တာဒီကောက်ဆဲတယ်လို့ပြောလို့ရှိတာဟုတ်အဲကြုံရပါဘောအဲကြောင့်ဆိုလိုဆော့ရင်တော့အများဆုံးကြုံရပါဘောအဲကြောင့်ကျွန်တော်3ပါတီတော့တော့အများဆုံးဆော့ဖြစ်တယ် VNN တို့ Thai တို့ကရှိတယ်သူတို့ကအဲကျွန်တော်တို့ AOV မှာ World Cup တွေလုပ်တယ်အဲ့မှာသူတို့ကအမဲပူဆွဲတယ်ကျွန်တော်တို့ကကြောင့်အဲ့လိုတွေ့ကြုံမရှိသူတို့တော့အလောင်းမမြင်ဘူးသူတို့ကကြောင့် World Cup တွေပါပါဆော့ဘူးရဲ့သူတို့ကဒီဘောဒုက္ခနဲ့ပေးနိုင်ပါဘောကျွန်တော်တို့တော်တော်ပေးနိုင်ပေးလောက်VNN တို့ Thailand VNN Thailand နဲ့နိုင်ငံလောက်ပဲရှိကျွန်တော်ကတော့ Asia မှာဆိုရင်တော့ဘာမှတော့တိတ်မဖြစ်ဘူး Indonesia မှာတွားရင်တော့ပြိုင်ဖက်တွေကတော့တော်တော်ကျန်တယ်တော်တော်လဲဆော့တတ်တယ်သူတို့တင်းဝော့တွေကလည်းတော်တော်ကောင်းတယ်ကျွန်တော်က9ယောက်တိတ်မဆုံးဖြစ်တော့တင်းဝော့လေးမရဘူးပြီးတယောက်ချင်းစီပဲလေးချင်းတာအဲ့တော့ကျွန်တော်ကတော့နောက်ကျနေလာမှာလေပါဒူတာပေါ့ရွှေငွေကြီးပေါ့အဲ့သုံးခုတည်းတစ်ခုရမယ်တော့ထင်တာပဲညောင်းလင်းရတာပေါ့ကျတော့ဟိုစား KAOV ကကျတော့ပုံမှန်ဆိုရင် Mobile Legend တော့မတူဂျန်ငယ်ဆိုဂျန်ငယ်တယောက်တည်းပဲရှိရ Mobile Legend ကျတော့ဂျန်ငယ်ကိုကျတော့စားချင်တဲ့လူစားမယ်အဲ့လို Mage ကိုပေးရင်ပေးမယ် Blue တွေကကျွန်တော်တို့ဂျန်ငယ်မှာကျတော့ရှိသမျှဂျန်ငယ်ကိုအစားပိုင်းအကုန်လုံးဂျန်ငယ်တယောက်တည်းပဲပေးတယ်အဲ့ဒါနဲ့ပဲ Level 4ရောက်မှပဲလူလိုက်ဖမ်းအဲ့ဒါလေးတပေါ်ချတယ်ပြီးရင်ကိုလမ်းနဲ့ပဲကိုတွားရတယ်ပြီးရင်စီကန်ရှိရှိအဲ့လိုမျိုးပြောမလဲကိုဂျန်ငယ်ကိုလည်းကိုပဲယူမယ်ပြီးရင်ကိုပေးချင်တဲ့မိတ်ကိုလည်းပေးလို့ရအဲ့လိုမျိုးတွေနဲ့ကျွန်တော်ကစိတ်ဝင်စားမှုဝင်ခဲ့တာဒီမိုဘိုင်းလေးရန်ကြတော့ကျွန်တော်တို့အစီအရှာမှာပေါ့
နမဟိုပါဗောနတော်ခစ်စားနမရှိရဆော့လူများဗောဖိုင်နာကြာဟို AOB ကြတော့သူကယူရော့ပ်တူအန်နီရိုဘက်မှာပါနမရှိရပါဗင်ဂလိုရီဘာလို့ဗောဗင်ဂလိုရီလဲအဲ့ယူဒီဘက်မှာတိတ်နမမရှိဘူးအဲ့ယူရော့ပ်တူအဲ့နော်အမေရိကတို့ဘာလို့မှနမရှိအဲ့လိုအဲ့ကြောင့် AOB ရဲ့ဒီစီးမှာတော့မိုဘိုင်းလီဂျန်အနေနဲ့တော်တော်ယူတာအဲ့ AOB ရဲ့တိတ်နမမရှိဘူးဗောစီးမှာကြတော့ကွာချားပေါ်ကသူမိုဘိုင်းလေးကျန်တော်တော်များများ target မလို့ဒီ space သုံးလိုက် target ချိန်သုံးကြရတော့မလို့ဒီ AOV ကကြတော့အဲ့လို ski AD ကြရပေါ့ရန်ချိန်သုံးရဟာတော်တော်များပါအကောင်လုံးနီးပါပေါ့ချိန်သုံးရဟုတ်မိုဘိုင်းလေးကျန်ဒီမှာအရင်ပေါ်တယ်ပြီးရင်ပေါ့သူဖုန်းပေနေရာလူဆော့တာများလာတော့ဖုန်းပေနေရာအထက် diamond တို့ပါတော့ဝယ်ဖြည့်လို့ရတယ်ပေါ့ဆော့ရလွယ်တော့လူဆော့များလာပေါ့ပေါ့အထက်ဟိုပါလေဘောင်ရှာတို့ပါဝယ်ရလွယ်ဒီ AOV ကျတော့please to get where ဖြစ်ရတယ်ပါအဲ့လို hero တွေကတော့ပါတယ်နည်းနည်းခက်တဲ့ hero ရှိတယ်လွဲ hero ရှိအောင် mobile ပါမတူပါတော့သွားဟုတ်တော့တော့ဘန်ဝဲမှာဟိုဟာတော့ဟိုဟာရှိရဲ့အဲ့ဘာလဲ global ban pit ဆိုတာဗျာအဲ့ဒါ bashot 3 series ဆိုရင် bashot 1မှာပြပြီးသား၅កောင်2မှာပြန်ပစ်လို့မရတော့ဟုတ်အဲ့ကြောင့် hero pool ပူကျဲ hero အကုန်ဆော့တတ်မှာနည်းအဆင်ပြေဟုတ်အဲ့လိုမျိုးပေါ့မိုင်းလေးကျန်ကြတော့ဒီ fan တွေတို့ပါလို့ရှိရပါပြိုင်ပွဲမှာတိတ်မတုံးအဲ့လိုပေါ့မိုင်းလေးကျန်ကတော့ hero limit တဲ့ထင်တာပြိုင်ပွဲမှာကျတော့ဒီမှာကျတော့အဲ့ရှိမြ hero တွေအကုန်လုံးပြိုင်ပွဲမှာတွေ့ရတယ်ဝင်းဆော့ရအဲ့လိုမျိုးပေါ့အဲ့ကွာမာလဲမိုဘိုင်းလေးချမ်းလိုမျိုးပဲအရီနာကိုဖယ်လာတယ်ပြိုင်ပွဲလေးတော့လှုပ်ပေးနေခြင်းနဲ့ပေါ့ဟုတ်ဆောက်ရဲ့လူကလည်းများတော့များပါဒီမှာကျွန်တော်အခုဟိုအရီနာကိုဖယ်လာမြန်မာ page တို့ပါဟိုမှာလဲဟုတ်ဆောက်ရဲ့လူကလည်းများလာတယ်အခုဒီ MSL နောက်ပိုင်းမှာပေါ့ဆောက်ရဲ့လူကလည်းများလာတယ်ခုစီးကိန်းနဲ့ပါတယ်ဆိုတော့လူပိုတည်လာတယ်ပေါ့ဟုတ်နောက်လာမယ့်ပြိုင်ပွဲလေးလည်းအဲ့လိုပေါ့ AOV လေးထည့်ပေးပါလို့ပြောခြင်းပါကျွန်တော်ကလည်းမြန်မာနိုင်ငံမှာ AOV ဆောက်တဲ့လူကိုများစေခြင်းပါလေမဟုတ် Asia မှာဆိုရင်ကျွန်တော်တို့ကrun ဆိုရင်ဆိုလူကလည်းဒီလူတွေပဲဆိုရင် run ကလည်းဘလောက်မြင့်မြင့်တည်ရဲ့လူတွေပဲဖြစ်နေလို့ဟောအဲ့ဆိုမြန်မာနိုင်ငံကလူတွေကို AOV မြတ်မြတ်ဆုံးဖိတ်ခေါ်ရှင်းတယ်